ว่าเลยก็กูจะโตเลี้ยวอาตีอยู่ยาอะไรมันมีคว้าข้างเวนาเลยช่องไหนเราจ่ายบ่เนาะช่องไหนเราจ่ายหรือมีซีปีมาคว้าข้างเวนาอะที่มากูจะยาวเลยน้องถ่ายน้องยาวสาวเนี่ยคว้าข้างเวนาชิ้นสาวนะไอ้ยังใส่บัวไปไอ้เฉยมาเลยแต่พวกไอ้ยังตีละอ่ะลูกผิดตีตัวไอ้เฉยมาบ่เนาะอะยังอ่ะแท้ปูเปียวมาหน้าแห่ละแต่พวกไอ้ปูเปียวมาตีละพี่ปูเปียวมาฉิดตาออกไปผิดเลยแน่ๆบ่เนาะตะแกงนี่อะคู่ตะแกงเปียวย้ายซุเมมี่ตะคู่ไอ้ค้าผิดได้เฉยมาเออเราสุลงว่าอาจารย์โหถ่ายลงเลยไม่รอดถ่าลงเลยไม่รอดอะหนูไม่ผิดตาอะยังนี่น่าเปียวมาเลยลูจีโยคะโหลไปเปียวมาบ่เนาะอัตซีเยหลุตลอดไม่มาผิดเดไอ้ห่าผิดตัวมาสุดิโหอะยังใส่กูมากูก็เลยมิถาสุเดมาอฉีซงสุบ่อะยังใส่กูมาอกงลงโหโหเปียวกูก้าวบ่มากูไม่บ่มาโหลอะเมียนกูเลยไอ้โหลไปคั่นอยู่ท้าเออไอ้หรอสุกูตีไล่ตาตะคู่ก็สออ้างาอะหมายชูซ้ายออกมาปะสันเนี่ยอะหมายชายออกมาโหลอัตติจีนาไอ้เฉิงใจพี่ว่าอัตติจีนามาบ่อะคู่ออกมาเว้ยกูมีบาตัวโอซาวันซาสวยหาเงินกูอะหมายชายออกมาเว้ยสว่าโหลนี่อะหมายตีตัวบ่เลยสอไอ้ตะคอกที่ออปเรชั่นนี่ไปဝင်ไปไอ้เฉิงมาตลอดเลยอะหมายตีตัวกูเลยอะหมายชูซ้ายออกมาပြောมาโหအများကြီးပေါ့နော်ဒီအိုဆောင်ဝမ်းစာကြီးတခြားရှာကြီးတခြားစုဆောင်ရမယ်ဆိုရယ်အများကြီးတည်ပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဒါမမေဖေဖေတို့အတွက်ပဲတွေးပြီးတော့အလုပ်ဖတ်ပဲစဉ်းစားနေရပေါ့အဲ့လိုမျိုးလားဟုတ်ကဲ့ပါဘာလို့လဲဆိုတော့နနန်းတို့ကလည်းဒီချိန်မှာမလိုသေးဘူးပါဆိုတော့အခုကိုရှာနေရအကောင်လာလည်းကုမီပါအတွက်ပဲအခုဆိုလည်းနနန်းတကယ်ဝမ်းသာရယ်ဝမ်းသာရယ်ဆိုတာပေါ့နော်ဟိုတမီးတယောက်အနေနဲ့ပေါ့နော်ကုမီပါအဲ့လိုမျိုးကျမကြီးနဲ့ပတ်သက်တာကြီးဖြစ်တဲ့အချိန်မှာကိုကလုတ်ပေးခွင့်ရတဲ့အတွက်ကြောင့်ကိုတကယ်ဝမ်းသာတယ်အဲကိုမိဘတကယ်အခုချိန်မှာတက်ရှိရှိပြီးတော့မှာပေါ့နော်ဟိုတက်ရှိထင်ရှားရှိပြီးတော့မှာကိုကအခုလိုမျိုးပြန်ပြီးတော့မှာလုတ်ပေးနေရတဲ့အတွက်ကြောင့်လည်းတကယ်ဝမ်းသာပါတယ်တကယ်လည်းကိုမိပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒါတခြားအန်ဒီတွေပေါ့နော်ဒါတခြားဒါလူကြီးတွေလည်းတိထားလို့ရအောင်မမေ့ကျမ်းမာကြီးအကြောင်းလို့ပေါ့ဗျာနေဘလိုမျိုးလေးဖြစ်ပြီးတော့ဘလိုတွေတိထားရတယ်ဘလိုမျိုးလေးအကြောက်ကိုကောင်းလဲပေါ့အဲ့လေးနည်းနည်းလေးပြောပြလို့ရတယ်ဟုတ်ကဲ့ share ပေးချင်ပါတယ်။ဘာလို့လဲဆိုတော့အခုနောက်ပိုင်းမှာပေါ့နော်လူကြီးတွေတော်တော်များများကဖြစ်ကြတယ်။မိန်းကလေးရောယောက်ျားလေးရောပေါ့နော်။အတော်တော်များဖြစ်တယ်။ဒါပေမဲ့မိန်းကလေးတော်တော်များဖြစ်ကြတယ်။မိမင်းရဲ့ခါကဒီအယိုးခါအစ်စ်ပေါ့နော်။ခါအစ်စ်နံပါတ်၄နဲ့၅နဲ့ကဒီလိုပြီးသွားပြီးတော့မှ तू ကဘေးနာ nerve jaw လေးတွေသွားပြီးရ။ဘေးနာ nerve jaw လေးတွေသွားပြီးရောလုံးဝဒီပေါင်ဆိုလဲတချောင်းလုံးပေါ့နော်။အဲ့အကြောကတောက်လျှောက်နာနေရောတော့ထိုင်လို့လည်းမရအောင်ထိုင်ဆိုလဲ9မိနစ်10မိနစ်ချက်ပို့ထိုင်အရန်နာလာစတိုက်ထိုင်လို့မရတော့မတက်ရက်နေရဆိုရင်လဲလုံးဝအကြိုက်သူအရန်ရက်လို့မရတော့ပေါ့နော်အဲ့လိုမျိုးဖြစ်လာအထက်ကအဲ့အယိုးလေးတွေကသူကပျက်စီးပြီးတော့မှအသက်ကြီးလာတော့ဒီပျက်စီးပြီးတော့မှအဲ့လိုပြီးသွားပြီးသွားအဲ့ဘေးနတ်အကြောလေးတွေသွားပြီးမိတာအယိုးကမိမိကကြတာပါလဲဆိုတော့သူကဆရာဝန်ပြောတာကဒီအယိုးလို့ပြီးသွားပြီးတော့မှဘေးနားကနေပြီးတော့ကယ်လ်ဆီယမ်ဓာတ်ပို့လို့လာမသိဘူးအဲ့မျိုးကယ်လ်ဆီယမ်ဓာတ်ပို့တော့အဲ့အကျော်အဲ့အယိုးလေးရပါတော့အဲ့ nerve jaw လေးတို့သွားပြီးတော့အဲ့ပေါင်နေပါတွေကလုံးဝနာပြီးခါးတွေပါနာတာပေါ့နော်အဲ့လိုပုံစံမျိုးလေးဖြစ်တာအဲ့မှာနည်းနည်းသွားတော့နည်းနည်းဟိုကုမယ်ဆိုပြီးတော့မှစဉ်းစားရတဲ့အချိန်မှာခွဲစိတ်ရမယ်ဆိုတော့တည်အောင်နော်ဆက်စတော့ယောဂါရှာလို့လုံးဝမရဘူးမန်းလေးမှာလည်းကုရယ်မန်းလေးမှာကုရယ်ဆိုတော့နည်းနည်းမန်းလေးမှာရက်ကူရင်းနဲ့ရနေအောင်မန်းလေးကိုဆင်လာမန်းလေးမှာကုဖြစ်တယ်ပေါ့နော်မန်းလေးမှာကုဖြစ်ပြီးတော့ယောဂါဘာဖြစ်မှမသိဘူးအစတော့ဆေးတွေပါမားတောက်တော့လေကြောက်ကပ်ပါထိရွာမှာလူပါလုံးဝဖောလာပြီးတော့အဲ့လိုမျိုးပါဖြစ်တာပေါ့နော်တကယ်လူကြီးရေလေအရန်အံ့နေရများတယ်ယောဂါတခုဖြစ်ပြီးဆိုရင်ဆေးနဲ့ယောဂါနဲ့တဲ့မှလည်းအဆင်ပြေရယ်ယောဂါကိုတိကျရှာနိုင်မှအဆင်ပြေရယ်ပေါ့နော်အဲ့အဲ့မှာကြောက်ကွက်တီပါရောအထီမှာလုံးဝတကူလုံးရောက်နိုင်ပါဖြစ်မှာအဆင်မပြေတော့ဘူးလုံးဝအဆင်မပြေတော့နည်းနည်းဖြစ်ချင်တော့အဲ့မှာချက်ချင်းတခြားလိုက်ပြီးတော့မပို့နိုင်ဟိုဟာလိုက်ကွေးနေဆိုတော့ရိုက်ကွေးပြီးသွားတဲ့အချိန်မှာမှဘန်ကောက်မှာသွားပြီးတော့မှဟိုသွားဆက်တာပါနော်သွားဆက်အချိန်မှာအမှရိုက်လိုက်တဲ့အချိန်ခါကျမှအဲ့မှာဘာဖြစ်လဲဆိုတော့တေချာတိတာတေချာတိပြီးတော့မှတကယ်ဘန်ကောက်မှာဆိုရင်လေလေဟိုရောင်ရောက်တဲ့နေရာမှာပဲတခါခွဲတော့အဆင်မပြေပါဘူးရှင့်ဘာဖြစ်လဲဆိုတော့ဟိုသူတို့ကရောင်ရောက်တဲ့နေရာမှာဆိုအဲ့တော့ဆိုရင်အဲ့တို့ဒီလေဆာနဲ့ပေါ့နော်လေဆာနဲ့ခွဲခိုင်းနေလေဆာနဲ့ခွဲခိုင်းမိမယ်လေအဲ့အဲ့ယောဂါအဲ့တို့ပထမဒီစေယုံတို့ခုမှတော့ပြရပါတော့နော်တို့အမှစစ်ပြီးတော့မှတခါခွဲခိုင်းနေ
ခွဲခိုင်းမိမယ်လေကိုရီအမှတခိုင်းမခွဲခဲ့ဘူးမခွဲခဲ့ဘူးဆိုတော့အဲ့အချိန်မှာတိတ်ပြောမှာဟိုတခိုင်းလည်းမပြင်းစင်သွားရတဲ့ခါကျမခွဲဖြစ်ဖို့ပေါ့နော်နောက်တစ်ခေါက်မှလာခွဲမယ်ဆိုမှနောက်တစ်ချိန်တွားပြီးတော့မှအဲ့ဆေးရုံမှာမဟုတ်ပဲနဲ့အဲ့ဆေးရုံမှာကြလေစားနဲ့ခွဲခါတယ်ခွဲခိုင်းတယ်ပေါ့နော်လေစားနဲ့ခွဲခိုင်းတယ်ဒါပေမဲ့နောက်တစ်ဆေးရုံ3ခု4ခုလောက်မှာစုံစမ်းလိုက်တယ်အကုန်လုံးစုံစမ်းပြီးတော့မှနောက်ဆုံးဆေးရုံမှာရောက်တဲ့အချိန်မှာခါကျမှဒါလေစားနဲ့ခွဲရင်ဘယ်လောက်လောက်တက်တာမလဲ percentage ကဘယ်လောက်လောက်တက်တာမလဲ risk ကဘယ်လောက်ဖြစ်သွားမလဲခွဲပြီးသွားရင်ဒါမဟုတ်ရင်ရိုးရိုးပဲတာမှန်ပဲခွဲမယ်ဆိုရင်ဒါဘယ်လောက်ထိတက်တာပြောက်ကင်းသွားမလဲသူ risk ကဘယ်လောက်ထိရှိမလဲဆိုတာမျိုးရအကုန်လုံးသိချစုံစမ်းမှပြေးခဲ့ပါပါ။ဘာလို့လဲဆိုတော့ဟိုခွဲပြီးသွားပြီဆိုရင်အသက်ကြီးလာပြီဆိုရင်လူကြီးဆိုတော့နောက်ပိုင်းနောက်ဆက်တွဲတွေကအရန်ဒီယူဆိုင်ရတယ်လေ။အဲ့တော့အဲ့ဟာလေးသိချစုံစမ်းမှမင်းဖြစ်တယ်။အဲ့မှာမှနောက်ဆုံးမှာမင်းဖြစ်နေတဲ့အရာနဲ့ကိုကဒီဘယ်လိုခွဲစစ်မှုတွေကအဆင်ပြေလဲဆိုတော့သိချလေးမေးပြီးတော့မှအဲ့ဆရာဝန်လေးနဲ့သိချတိုင်ပင်ပြီးတော့မှခွဲဖြစ်သွားတာပါရှင့်။ဟုတ်ကဲ့။အဓိကဘယ်အချက်ကလေးတွေရှောင်မှုဆောင်မှုတစ်ချက်လောက်ပြောပြပါအောင်ဟုတ်ဟုတ်ဟုတ်အဓိကတော့အသက်ကြီးလာရဲဆိုရင်သူကဒီအယိုးတွေကပျက်စီးလာပါဘောနော်ပျက်စီးလာခါကျတော့သူကဒီအဲ့ဒီသူတို့ဒီအယိုးအစစ်လေးရဲ့ဂျားထဲမှာအဲ့လိုမျိုးကွက်လက်လေးတစ်ခုရှိအဲ့မှာသူကလုံးဝမရှိဘူးမနဲ့ဒီလိုပြီးသွားအယိုးကတစ်ခုနဲ့တစ်ခုလို့ပြီးသွားတာလေအဲ့လိုပုံစံမျိုးဖြစ်သွားပြီးသွားတော့သူအကြောတွေကသွားညှက်မိတယ်လို့ဖြစ်သွားခါကျတော့အဲ့လိုမျိုးခါနာတာတွေလုံးဝဒီတချို့ဆိုပေါင်နေတန်းသွားတဲ့အထီးဖြစ်တာတွေပေါ့နော်အဲ့လိုမျိုးအထီးပါဖြစ်သွားတတ်တယ်ဟုတ်အလုံးလဲအဲ့မျိုးတက်ကြီးလာတယ်အဲ့လိုမျိုးခွဲစိတ်မှုတစ်ခုခု operation တစ်ခုဝင်မယ်ဆိုတော့နည်းနည်းကတော့တကယ်ချာချာလေးစုံစမ်းစီခြင်းနဲ့ဟိုအရင်အကောင်းကြီးမှလည်းမဟုတ်ခုနအဒီလေစာနဲ့ခွဲရဲဆိုတချို့ကနာတော့မနာဘူးအပေါက်ကလေးပဲဖြစ်သွားမယ်ဒါပေမဲ့ခွဲလိုက်ရုံပဲဆိုအဲ့ဒါဆိုနည်းနည်းမေးရဆိုဟို तू က 70%လောက်ပဲတက်တာမယ်တတိပါးစားလောက်ကမတက်တာဆိုတော့ခွဲပြီးသွားရင်တော့ပြန်နာနိုင်မယ်ဆိုရဲအရာကြီးအခါကျတော့အဆင်မပြေဘူးเนาะပြီးတော့လူကြီးလဲလူကြီးဆိုတော့လေအဲသူတစ်ချိန်လုံးကြီးတောက်လျှောက်ကြီးနာနေမှာကြာကိုလည်းမကြည့်ရဘူးပြီးတော့မှကိုမိဘဆိုတော့လေဘလို့ပဲဖြစ်ဟိုခွဲစိတ်တယ်ဆိုရင်လည်းဟိုအကောင်းဆုံးစွာပဲဖြစ်စေချင်တယ်ပြီးတော့မှလုံးဝပျောက်သွားစေချင်တယ်ပေါ့เนาะအဲ့လိုမျိုးဆိုတော့လုံးဝတည်တည်ချာချာလေးကိုစုံစမ်းပြီးတော့မှတော့ဖြစ်သွားတယ်ဟုတ်အဲ့တော့လည်းဒါတော်တော်လေးစိတ်ပူခဲ့ရမယ်ထင်တယ်တယောက်တည်းပဲသွားခဲ့ရလားဒါဟုတ်တယ်ရောင်းနေမဲ့တော့အဲ့လိုမင်းမင်းနဲ့ပေါ်တော့နှစ်ယောက်သွားပြောမှညီမလေးတွေကလည်းအကုန်လုံးကြောင်းတက်နေကြအကုန်လုံးတနေရာစီဆိုတော့လေနှစ်ယောက်ရဲသွားရဲအဲ့အဲ့လိုလေကိုယ့်ဟာကိုယ်တော်တော်လေးရောအတင်းယူရဲအဲ့လိုမင်းမင်းခွဲခန်းဝင်တာလေ6နာရီလောက်ကြာရပေါ့နော်6နာရီလောက်ကြာအဲ့လိုမေးစေးပေးမှခွဲခန်းဝင်တာအဲ့ဒီမှာကိုတယောက်တည်းလေလုံးဝထိုင်လို့မရဘူးစောင့်ဖို့မရခွဲခန်းဝင်ချင်းစောင့်တာအရင်စိတ်ပူပါပဲအဲ့ဒီအချိန်မှလေအရင်အဲ့အဲ့ချိန်ပြီးသွားတဲ့ချိန်မှာလေကိုယ့်ရဲ့မိဘပေါ်မှာလေအရင်တော့ဆိုလေဘယ်လိုပဲဖြစ်စိတ်ဆိုးပါညာဆိုနည်းနည်းပါပြန်ပြောအတန်နည်းနည်းကြေရောရှိရဲ့အခုပေါ့မယ်ဆိုလုံးဝခွန်းနေကိုရှော့ရောအိုးတန်ဖို့အရင်တိလာအဲ့လိုဖြစ်ပြီးသွားတဲ့ချိန်မှာပေါ့နော်အရင်ကထပ်ပို့ပြောမှနားလဲလာတန်ဖို့ပို့ပြောမှတိလာပြီးတော့ပို့ပြောမှချစ်တာကိုပြပေးဖြစ်တယ်အရင်တော့သူချစ်တာကိုပြပေးမပြပေးဖြစ်ဘူးနည်းနည်းတိတ်မပြတတ်တော့အဲ့လိုမျိုးလေချွတ်ချွတ်နေတတဲ့မင်းကလေးမဟုတ်ဘောเนาะမိဘရင်းနဲ့လေဝင်းနေခါကျအဲ့လိုလမ်းချွဲရပါရင်မရှိဘူးအဲကိုကကိုအဆင်မပြေဘူးဆိုတော့ပဲဖုန်းဆက်ပြီးလမ်းပြောရမျိုးမရှိပါဘူးဆိုအဝေးမှနေနေတာတမင်ကိုဘယ်မိဘမဆိုစိတ်ပူရယ်လေအဲ့တော့အဲ့လိုကိစ္စမျိုးဖြစ်မှာဆိုလို့တိတ်ပြောမပြောဖြစ်ဘူးအခုနောက်ပိုင်းမှာဆိုရင်အဲ့လိုကိုဟိုချင်းချစ်တဲ့အကြောင်းပြောဖြစ်တယ်အဲ့လိုစိတ်ထဲမှာရှိရလေးထုတ်ပြဖြစ်တယ်နောက်ပိုင်းမှာပို့ပြီးတော့ဟုတ်ဒါလေးကလည်းအရေးကြီးရယ်เนาะမမိဘရင်းလည်းတော်တော်လေးလိုလိုအပ်တယ်လို့ထင်တာပဲဟုတ်လားနည်းဘယ်လိုထင်မလဲဘာလို့လဲဆိုအထကြီးလာတဲ့အချိန်မှာလေအရင်သူ့မှာအထီးကျန်လာတယ်ဟိုကိုတော်မပဲလေဒီတက်ရရောက်လာတဲ့အချိန်မှာလေတပြင်းနဲ့အပေါင်းင်းနေနေွားတယ်ဟိုစကားပြောဖို့နေနေွားတယ်အဲ့လိုဖြစ်လာတဲ့အချိန်မှာတခါကျအထီးကျန်ကိုတော်ဒီတက်ရပဲရှိသေးတယ်အဲ့လိုဖြစ်လာဆိုတော့လေမိမဆိုတာသူတို့ကလေကိုမသားသမီးရှေ့တန်းနဲ့တခါချင်းသူတို့စကားလေးပြောချင်းလေဆိုကိုမထောင်ပေးလိုက်တယ်စကားကြီးပြောပြီးဆိုတော့ဟိုသူတို့မှာဟိုစိဒီရပေါ့နော်အထီးမကျန်တော့ဘောနော်အရင်ကိုချင်းစာတက်လာအဲ့လိုမျိုးလေအထီးကျန်နေဆိုရင်အရာရောလေအသက်အဲ့လိုကြီးလာရဲ့အချိန်မှာဟုတ်ကဲ့ပါဟုတ်ကဲ့ပါအနေပြောရလေးလေတကယ်နော်ဟောဒါလူငယ်တွေလည်းအများကြီးသိပြီးတော့ဒါကိုမိဘကြီးလည်းကိုတန်ဖို့ထားတတ်ပါမှာပေါ့နော်အဲ့တော့နန်းအဲ့တော့နန်းချစ်တဲ့ပြည့်သက်တွေအတွက်ပေါ့နော်ဒီကျမ်းမာရေးပိုင်းဟိုပေါ့ဘလိုမျိုးလေး caring စကားလေးပေါ့နော်ဝင်ညပေးခြင်းတွေတရားသိရှိအောင်မယ်နဲ့ဟုတ်ဟုတ်အော်နည်းနည်းချစ်တဲ့ပရိသတ်တွေပေါ့နော်ပြီးတော့မှဒီဗီဒီယိုကိုဒီအင်တာဗျူးကိုကြည့်ပေးနေကြတဲ့အဲလူတွေအားလုံးပေါ့နော်ကျမရေး view site ကြပါအာအဓိကကကိုယ့်အနေကိုကိုခန်းအကောင့်နေပါမှာနေ့တိုင်းဗီတာမင်စီတောက်တာတို့ပြီးတော့အားရှိတဲ့အစားအစာတွေစားတာတို့ပြီးတော့အရင်များများတောက်ပေးပါအာ
ပြီးတော့အပြင်ထွက်တယ်ဆိုရင်ပေါ့မဖြစ်မနေပေါ့နော်ထွက်ဖြစ်တယ်ဆိုရင်လည်း mask ကိုတက်ပါလူစုလူဝေးနေရာတွေရှောင်ကျင်ပါအပြင်တက်ကောင်းတက်ခါတော့ဒါလေးပဲမာနေရမှာပါရှင်ပြီးတော့မှဒီကျမရေဝင်ကြီးဌာနကနေပြီးတော့ထုတ်ပြန်ထားတဲ့စီးနင်းစည်းကမ်းတွေအားလုံးတေချာလေးလိုက်နာပြီးတော့မှကျမမှာနေပြီးကြပါလို့တိကက်ကြည့်ပြီးတော့အားလုံးပြန်ဆောင်ကြပါမယ်လို့ပြောချင်ပါတယ်ရှင်